ပြည်နယ်မောင်ဒုံမြို့ကစစ်ကောင်စီရဲ့နဂကခ၄နဲ့နဂကခ၉ကနေစောက်ခွာထွက်ပြေးလာတဲ့ရဲတွေနဲ့မိသားစုဝင်တွေကိုစစ်တပ်ကန်းထိုးရေရင်ကမကယ်ဆဲပဲတနက်နဲ့ပြစ်ခတ်မှုကြောင့်ရဲတွေနဲ့မိသားစုတွေရဲ့စက်တိတ်ချင်းချင်းနေပဲနော်မြို့သူပြည်နယ်ကလေးငယ်တွေရင်နှစ်ပျောက်ဆုံးနေတယ်လို့နေပြည်တော်မှာနေတဲ့နေကြဆောင်ရဲတပ်ဖွဲ့ဝင်တချို့ရဲ့ဆွေမျိုးတွေကရန်ကုန်ခေတ်တွေကိုပြောပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းမှာအရကတတော်အေအေကနေကြဆောင်ရဲတပ်ဖွဲ့စခန်းနဂကခတပ်ရင်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေရမှာနဂကခ၄နဲ့နဂကခ၉ကရဲတွေနဲ့မိသားစုတွေဟာစစ်ကောင်စီရဲ့အထက်ပိုင်းကစုတ်ခွာဖို့အမိန့်ကျလာတဲ့အတွက်စုတ်ခွာခဲ့ကြတယ်ဆိုပါနဲ့အဲဒီလိုစုတ်ခွာလာတဲ့ရဲတွေနဲ့မိသားစုဝင်တွေကိုစစ်ကောင်စီတပ်ကကန့်ထိုးရင်ရင်နဲ့ကယ်ဆယ်ဖို့ဆိုပြီးရောက်လာပြီမဲ့ရဲတပ်ဖွဲ့ဝင်တွေမိသားစုတွေခလင်းငယ်တွေအမျိုးသမီးတွေပါတဲ့ဆက်လီနှစ်စီးကိုအကက်မခံပဲတနက်နဲ့ပြစ်ခတ်ခဲ့တဲ့အတွက်ဆက်လီပါတိတ်မောက်သွားပြီးရဲမိသားစုဝင်အမျိုးသမီးတွေနဲ့ခလင်းငယ်တွေပါရင်နှစ်ပျောက်ဆုံးတာတွေကန့်ချီမှာတတိမိတ်နေတာတွေဖြစ်ပေါ်ခဲ့တဲ့အကြောင်းကိုနေကြဆောင်ရဲကိုယ်တိုင်ဗီဒီယိုနဲ့တကွတက်တည်ရိုက်ထားပြီးပြောဆိုထားတယ်လို့နေပြည်တော်မှာနေတဲ့နေကြဆောင်ရဲတပ်ဖွဲ့ဝင်တချို့ရဲ့ဆွေမျိုးတွေကရန်ကုန်ခေတ်တက်ကိုပြောထားပါတယ်။အဲ့ဒီဖြစ်စဉ်ဟာဇွန်လ9ရက်နေ့ကဖြစ်သွားတယ်လို့လည်းပြောထားပြီးဗီဒီယိုဖိုင်ကိုနေကြဆောင်ရဲကိုတိုင်ရိုက်ကူးထားတာဖြစ်တယ်လို့စစ်ကောင်စီရဲ့ကန်ထိုးစစ်ရေရင်ကသူတို့လူချင်းချင်းမကယ်တင်ပဲဆက်လီဘော်ကနေပြစ်ခတ်မှုကြောင့်ရဲတပ်ဖွဲ့ဝင်တဲ့မိသားစုဝင်တွေဟာတောင်မြင်ပေါ်မှာလေမှောက်ရေနစ်ပြီးအသက်လူနေရတဲ့မြင်ကွင်းတွေကိုလည်းမြင်တွေ့ရပါတယ်။အဲ့ဒီလိုစစ်ကောင်စီရဲ့ကန်ထိုးစစ်ရေရင်ကနေကြဆောင်ရဲတပ်ဖွဲ့ဝင်တွေမိသားစုတွေနဲ့ကလေးတွေပါလာတဲ့ဆက်လီကိုမကယ်ဆဲပဲပြစ်ခတ်မှုကြောင့်နေကြဆောင်ရဲတွေရဲ့မိသားစုဆွေမျိုးတွေကလူမှုကွန်ရက်မှာဒေါသတကြီးနဲ့တုံ့ပြန်ဝေဖန်မှုတွေလည်းထွက်ပေါ်နေပါတယ်ခင်ဗျ။ကျွန်တော်ဒါတော်တော်လေးကိုသတင်းကြီးပေါ့နော်။ဟောတယ်သတင်းကြီးပါလေ။ရခိုင်ပြည်နယ်ကနေအရခတတော်အေအေရဲ့တိုက်ခိုက်မှုတွေအတွင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်134ဦးကိုဘင်္ဂလားဒေ့ရှ်အစိုးရကမနစ်ကပဲသင်းမောနဲ့ပြန်ပို့လိုက်ပြီးစစ်ကောင်စီကလည်းမြန်မာအကျဉ်းတောင်တွေမှာရှိတဲ့ဘင်္ဂလားဒေ့ရှ်အကျဉ်းသား45ဦးကိုပြန်ပို့ပေးခဲ့ရတယ်လို့ဘင်္ဂလားဒေ့ရှ်ကလာတဲ့သတင်းဒါတွေများလို့ကြောက်မယ်မသိနော်။ဇွန်လ9ရက်နေ့ဖြစ်တဲ့မနစ်ကမနက်ပိုင်းမှာပဲဘင်္ဂလားဒေ့ရှ်ကိုထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်134ဦးကိုဘင်္ဂလားဒေ့ရှ်ပြည်တွင်းရေကြောင်းပို့ဆောင်ရေးအာဏာပိုင်အဖွဲ့ကမြန်မာနိုင်ငံကနေလက်ခွက်တဲ့ရေတပ်သင်းမောနဲ့ပြန်လည်ပို့ပေးလိုက်တယ်ဆိုပါတယ်။မြန်မာစစ်ကောင်စီဘက်ကလည်းမြန်မာအကျဉ်းတောင်တွင်မှာဖမ်းထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား45ဦးကိုနှစ်ဖက်ညှိနှိုင်းမှုအရာဘင်္ဂလားဒေ့ရှ်ဘက်အကြံပြန်လည်ပို့ဆောင်ပေးခဲ့ရတယ်လို့သိရပါတယ်။လက်ရှိရခိုင်ပြည်နယ်မှာတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအာရခတတော်အေအေရဲ့စခန်းသိမ်းမြို့သိမ်းထိုးစစ်ဆင်တိုက်ခိုက်မှုတွေအတွက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကမကြာခဏဆိုသလိုအတုတ်လိုက်အတုတ်လိုက်ထွက်ပြေးနေကြပြီဘင်္ဂလားဒေ့ရှ်အစိုးရကလည်းအဲ့ဒီလိုထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမကြာခဏဆိုသလိုပဲပြန်ပို့ပေးနေရတယ်လို့သိရပါတယ်ခင်ဗျတဲ့နော်အဲ့လိုအချင်းတွေကတစ်ဖက်မှာတော့အချမ်းဘတ်စစ်ကောင်စီကရှမ်းပြည်နယ်မြောင်ပိုင်းမိုးမိတ်မြို့မှာရှင်ပြန်တီရန်ကိုဘုံလုံးကျဲတဲ့ဟာနော်လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့် DNA လေးရဲဘော်တွေဒဏ်ရာရထားပြီစစ်ကောင်စီကတရုတ်ဂျာဝင်ညှိနှိုင်းပိတ်ထားတဲ့ဟိုင်ကင်အပြစ်ရဲရေးသဘောတူညီချက်ကိုတောက်လျှောက်ချိုးဖောက်နေတယ်လို့ PNL ကသတင်းထုတ်ပြန်ထားပါတယ်။တရုတ်နိုင်ငံကဂျာဝင်စစ်ဆက်ညှိနှိုင်းပိတ်ထားတဲ့ဟိုင်ကင်အပြစ်ခက်ရဲစဲရေးသဘောတူညီချက်ကိုချိုးဖောက်ပြီးစစ်ကောင်စီက PNL ထိန်းချုပ်ထားရမြို့နယ်တွေကိုမကြာခဏဆုံးသလိုလေရင်နဲ့ဘုံကျဲတာတွေလက်နက်ကြီးနဲ့ပြစ်ခတ်တာတွေတောက်လျှောက်လုပ်နေပြီးဇွန်လ9ရက်နေ့ဖြစ်တဲ့မနေ့ကဆိုရင်မုံမိတ်မြို့နယ်ကမန်ပိန်ကျေးရွာနီးမှာရှိတဲ့ PNL တပ်စခန်းကိုစစ်ကောင်စီတပ်ကလေရင်နဲ့ပေါင်900ဘုံကိုကျဲချခဲ့တဲ့အပြင်လက်နက်ကြီးနဲ့ပါပစ်ခတ်တိုက်ခတ်ခဲ့တယ်ဆိုပါတယ်။ကဲနော်။အဲဒီလိုပစ်ခတ်မှုတွေအတွက် DNL ရဲဘော်တွေထိခိုက်ဒဏ်ရာရထားကြတဲ့အပြင်စစ်ကောင်စီဟာအခုဇွန်လအစတရက်နေ့ကနေမနေ့က9ရက်နေ့အထိ DNL တပ်စခန်းတွေရှိရာဘက်တွေကိုလက်နက်ကြီးနဲ့10ချိန်ထက်မနည်းပစ်ခတ်ခဲ့ပြီးတရုတ်ကဂျာဝင်ညှိနှိုင်းပေးထားတဲ့အပြစ်ရဲရေးဟိုင်ကင်သဘောတူညီချက်ကိုတောက်လျှောက်ချိုးဖောက်နေတယ်လို့ DNL ကတရားဝင်ထုတ်ပြန်ထားပါလိမ့်မယ်။ကဲနော်အပြစ်မရှိတော့ဖြစ်ဘူးနော်။ဒီတခါဘကိုးတိုင်းဘက်မှာတော့ကဝမြို့နယ်ကညောင်မင်းသားခြေရွာမှာစစ်မှုထမ်းဖို့ကဲဒါတွေကတော့ခေတ်တက်တည်ဆက်ထားတဲ့သတင်းတွေဖြစ်ပါတယ်เนาะသတင်းတူတွေအများကြီးပါပါเนาะအဲ့တော့ရဲမိသားစုဝင်တွေဒီဆက်လီမောက်တဲ့ကိစ္စကိုဒီစစ်တပ်ကစစ်ရင်ကမကယ်တင်ပေအပြင်တနက်နေ့ဖြစ်တယ်ဆိုတာဒါကပြည်သူလူထုကပြောတာမဟုတ်เนาะဒီနေကြဆောင်ရဲကိုယ်တိုင်ကအမှအတန်လူမျိုးပြောထားတဲ့ဗီဒီယိုဖိုင်ပါเนาะအဲ့တော့ online မှာလည်းပြန့်နေနေပါเนาะအဲ့ဗီဒီယိုဖိုင်ကဟုတ်ပြီကျွန်တော်ထပ်ပြီးတော့ပါเนาะဒီရွှေသိန်းရဲ့ဥက္ကဋ္ဌကိုဖမ်းဆီးသွားတဲ့သတင်းနဲ့ပတ်သက်ပြီးတော့ကျွန်မမင်းကဘယ်လိုပြောထားလဲဆိုတာတစ်ချက်လောက်သွားကြည့်လိုက်အောင်เนาะအဲ့တော့အရေးကြီးတဲ့သတင်းအရေးကြီးပြီးလူရရမှာပေါ်လာတဲ့သတင်းနဲ့ကျွန်တော်ပြောပါမယ် VPN ကိစ္စကို VPN ကိစ္စကိုပြောခင်မှာဒီနေ့ရွှေဒေါ်လာကိစ္စနဲ့ရွှေကိစ္စနဲ့ပတ်သက်ပြီးသတင်းတစ်ခုထပ်ထွက်တယ်အဲ့ဒါဘာလဲဆိုတော့ရွှေအသင်းရဲ့ဥက္ကဋ္ဌပေါ့နော်ရွှေအသင်းဘဝရဲ့ဥက္ကဋ္ဌကိုစစ်တပ်ကဖမ်းသွားပြီဆိုပြီးတော့မှဒါကလည်းခေတ်သစ်တို့ဘာလို့ဆက်ဖော်ပြတာပေါ့ပေါက်ကြိုက်ဖွာဖွာအကြီးကြီးဖွာတာခေတ်သစ်ကအဲ့လိုဖော်ပြပြီးသိမိကြအောင်ခေတ်သစ်ဟာအယူတက်ချေကကြီးနဲ့ screenshot တက်ချေကကြီးနဲ့အဲ Y O ရွှေရန်ကုန်ရွှေအသင်းကနေပြီးတော့စာထုတ်တယ်စာထုတ်ပြီးတော့ပြောတယ်မဟုတ်ပါတဲ့ကဲနော်မဟုတ်ပါတဲ့သတင်းမှဖြစ်ပါလေဗောဗျာမဟုတ်ပါဘူးသတင်းမှဖြစ်ပါလေ YG ရရေစာထုတ်တယ်ရွှေအသင်းရဲ့ဥက္ကဋ္ဌဦးမျိုးမြင့်နဲ့အထွေမူဦးဝင်းမြင့်တို့ကိုစစ်တပ်ကခေါ်ယူထိသိမ်းပြီးတော့ရန်ကုန်ရွှေအသင်းရဲ့ဟို Facebook ဇင်းလုံးတက်မှတ်ခြင်းတွေကိုစစ်တပ်ကကြီးကြပ်ပြီးတော့ကင်တွေတင်ခိုင်းနေတယ်ဆိုပြီးတော့အဲ့လိုမျိုးဒါ
ဟွာခစ်တက်ကဖွားတယ်ခစ်တက်ကဖွားတော့ခစ်တက်ကဖွားတော့အတီပေါက်တွေနဲ့ဖွားတော့ဗျာအားတခါလေဟိုအမျိုးမျိုးဖမ်းခေါ်ပြီးစစ်ဆေးပြီးတော့အာဘာလုပ်ပြီးညာလုပ်ပြီးတော့အဲ့ page ကို Facebook page ကိုစစ်တက်ကကိုင်ပြီးကြီးတက်ပြီးတော့သူ့အတူ post တင်နေပြီးဘာညာပေါ့စသဖြင့်လို့ပေါ်ပြတာပေါ့ဗျာရွှေသေးပြန်တင်နေတာတရိမ်မာတာဖြစ်တယ်ပေါ့တင်ထားတယ်နောက်တစ်ခါရွှေနဲ့ပတ်သက်လို့ရှိရင်ဒီကျွန်တော်တို့အစိုးရရဲ့တည်နေတယ်ရွှေသိန်းဥက္ကရာကိုဖမ်းနေမှာတော့အခုမှဖမ်းမလားဗျာဒီရွှေသိန်းကိစ္စနဲ့ပတ်သက်လို့ရွှေသိန်းရဲ့ဥက္ကရာကိုဖမ်းနေအခုမှဖမ်းမလားလို့ဒီဖမ်းရတယ်မဖမ်းရတယ်ဘိုးရင်နဲ့ဖမ်းလို့ရတာပေါ့ဖမ်းနေသူလက်ခုပ်တည်းရည်ပဲစစ်တပ်ကဖမ်းစရာမလိုလို့ဖမ်းဖို့မလိုအပ်လို့မဖမ်းတာဒါပေမဲ့လိုအပ်တဲ့ချိန်တွေမှာခေါ်ပြီးတော့အသိဥက္ကရာလည်းဖြစ်တယ်အသိအတွင်းမှုလည်းဖြစ်တဲ့သူတွေကိုခေါ်မင်းနေရှိတယ်ခေါ်မင်းတာပေါ့နော်ကိုဘသူရဲ့ဥက္ကရာဥက္ကရာတို့ဥက္ကရာဘသူပေါ့ကျွန်တော်တို့စီကိုလာခဲ့ခဏ office ပေါ့ကျွန်တော်တို့သိချင်တာလေးရှိလို့ပါဒါလေးအကြောင်းအရဆိုရွှေဈေးတွေတက်လာခြင်းအကြောင်းရင်းရွှေဘလူဈေးကတွက်တယ်လဲဆိုတဲ့အကြောင်းရင်းအဲ့ဒါကြီးခေါ်မေးတာဒါပေမဲ့လေရွှေနဲ့ပတ်သက်တဲ့လူတွေကတော့ပြောတာပေါ့ဗျာဟာသူတို့ခေါ်မေးတာအများသောဖြင့်ဟိုခေါ်မေးတဲ့ဖွဲ့စည်းတွေကမြန်မာအများသောဖြင့်မေးတာရွှေဈေးကဘလူတွက်တာလဲတွက်နည်းကဘလူတွက်တာလဲဈေးလုံးကဘလူတတ်မှတ်တာလဲအဖေဟောအချိန်ခံတွက်တာလဲအတက်သွားတာဘလူဘာသာတက်တာလဲဘလူကဘာဖြစ်အဲ့လိုမျိုးစုံမိကုန်းလေးတွေပေါ့ဗျာတန်းစီမေးတာပေါ့ဘသူတွေကအဲ့ဒါကိုကြိုးကြိုက်နေတယ်ဘသူတွေရွှေဈေးကိုတတ်မှတ်နေတယ်ဆိုတော့အဲ့အချိန်မှာအစောပိုင်းကာလာတစ်လျှောက်လုံးမှာနော်ဟိုးအစောပိုင်းကာလာတစ်လျှောက်လုံးမှာရွှေသမားတွေကဘာပြောလို့လဲအဲဈေးကကျွန်တော်တို့မတတ်မှာဘူးဈေးကပြည်သူလူတတ်မှတ်တာသူကသူဈေးကထဲမှာဖြစ်နေတာကျွန်တော်တို့တော့မဆိုင်ပါဘူးအဲ့လိုပဲရှောင်ထွက်ရှောင်ထွက်ရှောင်ထွက်လာတာဟိုကအချိန်ချင်းမေးတာမေးနဲ့မေးခွန်ပေါင်းများစွာမေးနဲ့တစ်ချိန်ပြီးတစ်ချိန်မေးနဲ့ဟာခွက်လေးတွေ့အောင်ဘတ်ဆွတ်ထုတ်ပြီးတော့ဆွတ်စီတာရှိတယ်အဲ့မှာပါသွားတာတကြုံကြီးအဲ့ကြောင့်လဲဟိုကနောက်ွယ်လက်မေးကြီးကိုကောင်းကောင်းသိတာပေါ့ဗျာရှင်းရှင်းပဲဘယ်ကောင်တွေကပါဆိုတာအခုရွှေနဲ့ပတ်သက်ရင်နောက်ထပ်လက်မေးအကြီးကြီးရှိသေးတယ်ဒါပေမဲ့ကဲလောင်းဝင်နော်ရှေးဆိုင်နေလိုက်ရုံလိုက်နေလို့ပဲအခုရွှေသိန်းဥက္ကရာကြီးခေါ်ယူပြီးတော့ဒါမေးတဲ့သဘောလောက်ပဲရှိတာကျွန်တော်သိရတော့မေးတာပဲရှိတာခေါ်မေးတယ်ခေါ်ပြတာရွှေနဲ့ပတ်သက်ပြီးဘလို့လောက်တာလဲဘလို့လဲရွှေဆိုတာဘလို့တတ်မှတ်တာလဲရွှေစင်းတို့ဘလို့ဖြစ်လဲခေါနာဒီကျွန်တော်လက်ဝဲယတနာရှိတယ်လက်ဝဲယတနာနဲ့တော့ကဒီအတုံးနေပေါ့အခုပြဿနာအတက်ဆုံးကအတုံးကပြဿနာတက်တာဒီလက်ဝဲယတနာဈေးကအတုံးပေါ်မှာတဲပြီးလိုက်လိုက်ကစားနေတာလက်ဝဲယတနာဈေးကအဲ့လောက်မှဖြစ်ဘူးအဲရွှေတိုင်းတွေကလည်းလဲတယ်ရွှေတိုင်းတွေခင်ဗျားအခုဈေးရွှေတိုင်းမှာဈေးသွားဝယ်ခင်ဗျားတို့မယုံရင်တောက်အစိုးရအနေနဲ့လဲတာအသွင်ဝယ်လို့ရပါတယ်ဗျာလွယ်လွယ်လေးပါမှမခက်ဘူးရွှေတိုင်းသွားလိုက်ရွှေတိုင်းဆိုင်ဝင်သွားလိုက်ခုနာမည်ကြီးနေတော့အောင်သမားကြီးပါလို့သွားလိုက်ပေါ့ရှင်းရှင်းလေးဝိမ့်စိန်လို့သွားလိုက်အရွှေမရောင်းဆိုရင်အာမင်းဘာလို့မရောင်းတော့တော့မရောင်းရင်လိုင်စင်းပေးသိမ်းလိုက်ပြီရှင်းရှင်းလေးပဲပြောရင်ရိုးရိုးလေးဗျာရွှေတိုင်းဆိုင်ကတရားဝင်လိုင်စင်းတင်သွင်းဖွင့်တယ်ဖွင့်တယ်မလားဖွင့်တယ်မလားလိုင်စင်းတင်ဖွင့်တယ်ဖွင့်တယ်ဆိုရင်ရွှေတိုင်းရွှေလာဝယ်သူရှိရင်ရောင်းရမှာပဲအဲ့တော့မရောင်းပါဘူးဆိုရင်အဲ့ဒါသေးကြတယ်အဲ့နိုင်ငံတော်ပုံကန်တာပဲစဉ်းစားကြည့်လေတနိုင်ငံတော်ကိုတက်တက်ဆန့်ကျင်ပဲလုပ်တာရွှေဆိုင်ဖွင့်ထားတာသူတရားဝင်လိုင်စင်ပြီးရွှေဆိုင်ဖွင့်ထားတာသူမရောင်းကျင်တော့ဆိုရင်တရားဝင်မရောင်းကျင်တော့ကြောင်းအစိုးရကစတင်ပြီးတော့ခဏရန်နာမှာဖြစ်ကြောင်းတရားဝင်စတင်လိုက်မတင်ဘူးဆိုရင်ရောင်းနှစ်လမ်းမရှိတယ်ရောင်းနိုင်မရောင်းနိုင်ရောင်းခွင့်ရန်နာတာတင်တာတရားဝင်တင်လိုက်မတင်မဲနဲ့ရွှေဆိုင်ကြီးလည်းဖွင့်ထားတယ်လာတော့လည်းမရောင်းဆိုရင်ဟာသူ့မို့မရောင်းတော့မို့တတ်မှပြီးကန့်တက်ပြီးတော့အဲဟိုလိုဖြစ်လို့ဒီလိုဖြစ်လို့ရောင်းပေါက်တက်ခဲ့ရောင်းမှုဆိုအဲ့ဒီရွှေဆိုင်ကတော့ခင်ဗျားအေးဥခံပါရှင်းနေရပဲနောက်တစ်ခုကရွှေသွားဝယ်လို့ရှိရင်အဲရှေ့မှာချထားတာတမျိုးနောက်မှာရောင်းနေတာတမျိုးဘောက်ချဝယ်ရင်တမျိုးဘောက်ချမဝယ်ရင်တမျိုးဘောက်ချဖြတ်ရင်တမျိုးမဖြတ်ဘူး text ဖြတ်ရင်တမျိုးမဖြတ်ရင်တမျိုးဈေးကိုလိုသလိုလောက်တာပြီးအရော့အတွက်လက်ခါလိုလိုဟိုဟာလိုလိုဒီဟာလိုနဲ့ဟိုဟာပေါင်းလိုက်ဒီဟာပေါင်းလိုက်နဲ့ရွှေကိုခင်ဗျဈေးတွေကိုဒီတာမန်အရက်သူတွေဝယ်တဲ့ဟာကိုပေါင်းရင်လိုသလိုကစားတာပြီးသူတို့ရွှေတွေအပြင် quality ဘယ်လောက်ပြည့်မပြည့်မသိဘူးသူများဆိုင်ကရောင်းရင်မဝယ်ဘူးအဲ့လိုဆိုဖြစ်တယ်ဆိုတော့အဲ့လိုဖြစ်တာဒါဆိုရွှေသမားတွေကဟိုသူတို့ရွှေကိုဈေးတက်ဖို့ပဲသူကမျောလိမ့်မယ်အမြဲတက်မှာလေသူကမြတ်နေပါအောင်အဲ့တော့ကြာသွားတယ်သူတို့မမြတ်ဘူးအဲ့တော့ဘယ်သူကရှုံးခံကြည့်မလဲအဲ့တော့အဲ့လိုလုံးကြတာပေါ့လုံးစားကြတာပေါ့ဆိုတော့ဆိုရကတရားဝင်လိုင်စင်ကိုကျွန်တော်ပဲထားပါတော့ကျွန်တော်ရွှေဆိုင်ဆိုင်ဖွင့်တယ်ဆိုတော့ကျွန်တော်အစိုးရဒီမှာရွှေဆိုင်ဖွင့်ခွင့်လိုင်စင်ကျွန်တော်ယူပြီးရွှေဆိုင်ဖွင့်တယ်အဲ့ဒီမှာတက်လာတဲ့အစိုးရကိုကျွန်တော်အမြင်ကတ်တယ်ဒီအစိုးရကငါပုံကန့်ခြင်းနဲ့မကြိုက်ဘူးလုံးဝမကြိုက်ဘူးဆိုရင်ကျွန်တော်ရွှေဆိုင်ကျွန်တော်ပိတ်သိမ်းခွင့်တင်ပြပါတယ်ကိုကကျွန်တော်ပြီးပြီပြက်ပြီအဲ့လိုဘယ်နဲ့အဲ့လိုလည်းမလုပ်ဘူးရွှေဆိုင်ကိုလည်းဖွင့်တယ်လည်းပြောတယ်ပြီးရွှေဈေးကိုချလူနေပေါက်ပြီးတော့ကစားတယ်ဒါမှမဟုတ်လေလာဝယ်လို့ရှိရင်အစိုးရတတ်မှတ်တဲ့ဈေးတဲ့မချိမစားတင်မယ်မတင်မတင်မရောင်းချင်မရောင်းချင်ရောင်းမယ်မျိုးစုံကိုလို့ဆိုတော့ရွှေဆိုင်ကပါကန့်ခြင်းနေပြီအဲ့ဒါပြဿနာရှိတယ်ဆန်လည်းအဲ့တိုင်းပဲနော်ဆန်လည်းအဲ့တိုင်းပဲစားသုံးဝင်အဲ့တိုင်းပဲဆန်ကုံတွေတွေအကုန်လုံးကြံသေးတယ်နော်ဆန်ကုံတွေဆန်ကုံတွေဘာလို့အောင်ရှင်းရှင်းလေးကိုကဆန်ကုံတွေလုတာငါဆန်ပဲငါဝယ်ထားတာငါလောင်ထားတာငါရောင်းရုံမရောင်းချင်မရောင်းဘူးအေးရတယ်ဘာမှမဖြစ်ဘူးလောင်ထားလာဝယ်တဲ့လူရှိတယ်မရောင်းဘူးလောင်ထားရတယ်ဒါပေမဲ့အစိုးရအဲ့ဒါကိုကြည့်နေတယ်အချိန်တန်လို့လူတို့ကဆန်လည်းဝယ်လို့မရလို့ဆန်ပြက်လို့လူတို့ကလူရုံလို့အော်တောင်းနေဖြစ်လာလို့တော့ဘယ်ကောင်လုတာလဲပေါ်လာအဲ့ကောင်အဲ့ကောင်ဆိုတော့အဲ့ကောင်ဆွတ်စီရတော့မင်းအမင်းမင်းဟာမင်းဝယ်ပြီးစုတာမင်းကိစ္စဆိုပေမဲ့လူတွေကိုအော့အတောင်းနေဖြစ်အောင်မင်းလုပ်တာအဲ့ဒါမင်းပြစ်မှုကျူးလွန်တာပဲကဲနော်ရှင်းရှင်းလေးပါဆိုလူတွေကသူဝယ်ဆံပဲဖြစ်ပြီးဝယ်လို့မရတော့ဘူးဖြစ်လာပြီးအော့အတောင်းနေဖြစ်လာပြီးအော့အတောင်းနေအတိုင်းထွက်လာလို့ရှိရင်လူတို့ရဲ့အော့အတောင်းနေဖြစ်လာတဲ့အတောင်းကိုအစိုးရနားထောင်ပြီးတော့ဘာကြောင့်ဖြစ်လာလဲဘယ်ကောင်လဲဘယ်သူလဲမင်းဒီကောင်ဒီကောင်မရောက်တာ
မယောင်းဆိုမင်းမတကယ်မရှိရလားရှိရတာနဲ့မယောင်းလားတကယ်မရှိလို့မယောင်းတာဆိုပြတာမရှိဘူးမယ်ရှိရတာနဲ့မယောင်းလို့ဆိုအဲ့ဒါမင်းလူတို့စူးစူးဘူးတဲ့အုံကြောင့်လို့တာအဲ့ဒါမင်းမှာဖြစ်ရှိတယ်ကဲဒါဆန်ဆိုင်တွေလည်းတတိပြန်လာတယ်ရောင်းကိုလိုင်းစင်ပြီးရောင်းကိုရပြီးတော့ဝယ်သိမ့်နေဆိုကြရသူမားနေတယ်သူမို့ကစားရဆိုတဲ့သူမားနေတယ်ရှင်းရှင်းလေးရှင်းမှရှင်းရှင်းလေးအဲ့ဒါကိုလောက်တာပေါ့အဲ့တော့လူကတကယ်လို့အော့တောင်းနေပြီအဲ့ဆန်ဆိုင်တွေကိုဝင်ပြီးတော့အုံနေချင်းတဲ့လူဝင်စီးတော့မှအစိုးရကယ်ပေါင်းလာပေါင်းလို့ပေါ့အဲ့ကြရင်တော့အစိုးရလွတ်ပေးလိုက်လို့ရတယ်ဥပမာဆိုရရင်ကဆန်တတိတယောက်ပေါ့အထီးရောက်ကရန်ကုန်မှာရှိတဲ့ရှိသမဆန်တယ်ကိုတော့တော်တော်သိမ့်ကျုံဝယ်လိုက်တယ်ပတ်စံချမ်းသာလို့နမူနာပြတော့နော်ဝယ်လိုက်တယ်အရင်ချမ်းသာဝယ်လိုက်တယ်ဝယ်လိုက်ပြီးတောင်းထားတယ်လူတွေကဆန်ပြတ်တော့မယ်ချင်းတော့မရောတော့ဘူးရောင်ဆောင်ဆောင်ဆောင်ငါပဲရှိလို့လားဆိုတော့နောက်ဆုံးမှာငါပဲရှိမရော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 နောက်ဆုံးလိုက်ကြတော့ဆန်ကနောက်ဆုံးမှာသူ့ရှိမှာပဲကျန်တော့လေအဲ့ချိန်မှာ तू ကလာဝယ်လို့ညော့တပြီဒါပေမဲ့ဈေးကသူခေါ်ချင်တဲ့ဈေးခေါ်တာညော့တပြီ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 ရှင်းပေး तू အဲ့တော့မရောအဲ့လိုဖြစ်တာများလိုက်လူတွေကလူရတော့မယ်ဆိုရင်လူတော့မှာအဲ့ချိန်က तू ကဝိုင်းလူအဝိုင်းလိုတော့မှအစိုးရကိုကျွန်တော်တို့ကယ်ပါအောင်ဆိုအစိုးရအိုက်ကြရင်ကျွန်တော်ရှင်းရှင်းလေးကျွန်တော်အစိုးရဆိုရင်ဘာလုပ်လဲမင်းမရောက်ခဲ့တာမင်းအပြစ်ပဲလူတွေကိုတကားဖွင့်ပေးလိုက်လူစမ်းအဲ့ကြတော့မှမွဲပြီတယ်မှာအဲ့ဒါလုံးလို့ရတယ်လူတွေကိုအော့အောင်နေပြောင်းမလို့ရဘူးကိုကကျွန်တော်ဘုရင်စီးပွားရေးဟိုခရီးစနစ်မဖြစ်စီရအောင်ဆိုအဲ့ဒါပြောတာရွှေတိုင်းဖြစ်ဖြစ်ခင်ဗျာဘာတိုင်းဖြစ်ဘာဖွင့်ဖွင့်စီးပွားရေးမှာခရီးစနစ်ကိုမဖြစ်စီရအောင်ဖြစ်စီပြီဆိုရင်အဲ့ဒါလူတို့ကိုအုံကြောက်အောင်လုပ်တာကခင်ဗျာနိုင်ငံတော်ပြစ်မှုပဲကဲနော်ဒါပပလေးနဲ့ရွှေဆိုင်နဲ့ရွှေဆိုင်နေပြည်ပြည်ဒီဆန်ဆိုင်နေမှာတတိပေးလိုက်တာပေါ့နော်အဲ့တော့ဒီရွှေနဲ့ပတ်သက်ရင်ဒီရွှေတင်းဥက္ကဋ္ဌဆိုတာလည်းဘာမှမဟုတ်ပါဘူးနော်အဲ့တော့စကားစားတော့သူတို့လုတ်ချင်တယ်လုတ်နေတာတိတာကြီးပဲနော်ဟုတ်ကဲ့အခုတင်ဆက်ခဲ့တဲ့သတင်းတွေအရတော့ပေါ့နော်တကယ်ပဲထူးခြားတဲ့သတင်းဖြစ်ပါတယ်နော်အခေတ္တကတင်ဆက်ထားတဲ့အတိုင်းပဲရခိုင်ပြည်သတင်းကတော်တော်လေးကိုဟောက်နေတာဖြစ်ပါတယ်အဲ့တော့အဲ့နေချောင်းဆောင်တက်ရဲတပ်ဖွဲ့နဲ့ဒီစစ်တက်ရည်ရင်ပေါ့နော်အဲ့ကြားထဲမှာလည်းဘယ်လိုပြဿနာတွေထပ်ပြီးတော့ရှိအောင်လဲဆိုတော့ကျွန်တော်တို့ကြည့်ရင်းနေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲအဆောက်ဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ